đi tăng lên trong chai intro lia teo tầng li bỏ nó teo tầng li mà em à cho D minor bỏ nó D minor B F B G B B flat bỏ nó đã nét tông lý đã tin này ngã này bỏ nó B D minor F G B flat đi có đi về xa xuống bật đi rồi là bỏ nó đam mê đã intro lý bỏ nó điကျွန်တော်တို့ဒီမှာနော်အလုံးလေးဂီတာလေးနဲ့လိုက်တီးမယ်ဆိုရင်နော်ကျွန်တော်တို့ဒီမှာ8အကွက်10အကွက်ပေါ့နော်အဲ့လိုဆွဲလိုက်တာ2ကျိုးပေါ့1ကျိုးရောက်သွားတယ်နော်ပြီးရင်ဘန်းလေးပေါ့နော်အဲ့ဒါလေးကိုပေါ့နော်73 12 10ပေါ့နော်အဲ့ဒါကိုဒီမှာဘန်းလေးနဲ့တည်ပြီးရင်10စနစ်အဲ့လိုဟာမရောင်လေးပေါ့နော်ပြီးရင်ရှစ်ကွက်ခုံကွက်6ကွက်ပေါ့နော်နှစ်3နှစ်ပေါ့နော်ကျိုးကိုပြောတာနော်ပြီးရင်တစ်ကျိုး10 shit 10ပေါ့နော်အဲ့ဒါလေးပေါ့နော်Vasily မှာ D minor F G B flat C D minor ဒါပါပဲချေတန်ဒီအဲ့ဒါဆိုရင်လာလာဆို F တီးတယ် C တီးတဲ့အချိန်မှာ bass ကအပေါ်ကျိုးလွတ်တန်ကြီးယူတာပေါ့နော်အဲ့လိုတန်ပါနော်အဲ့မှာဒီလုံးလေးပေါ့နော်ဒီမှာ10 73ဟာမရောင်လေး8နဲ့10နဲ့နော်10 73ဒီမှာဒီလိုလေးပေါ့နော်လုံးလေးခွန်8 5ပေါ့နော်ခွန်8 5 3ကျိုး2ကျိုး1ကျိုးပေါ့နော်အဲ့ဒါကြီးပေါ့နော်
မာလဲတစ်ခေါက်တီးသေးတယ်ပေါ့နော်5ကျိုး4ကျိုးပေါ့နော်5အကွက်မှာပဲ3ကျိုးမှာနော်လုံးလေးတွေပါဆလာလေးဆွဲလိုက်ရတာဗောနော်73ကနေပေါ့10ကိုဒါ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 ကြော်လိုက်မယ်ပေါ့နော်ဒါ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 ဒီဒီလာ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 ဒီဒီ1 2 3 4 music ပေါ့နော်အမှလုံးလေးပေါ့နော်ဆုံးလေးပါအဲ့လိုပဲတီးတော့တာပေါ့နော်အဲ့ဒီ G ရယ် G minor ရယ် D ရယ် C ရယ်ပေါ့ D minor ရယ် C ရယ်နေရာမှာအဲ့တော့ဒါလေးကိုဒီကလေးကိုpost ရက်သွားတဲ့အချိန်မှာဒါလေးကိုဖြည်းဖြည်းချင်းတိုးရကနေကျေလာတဲ့ဟာလေးပေါ့နော်ခတ်ရတာပေါ့နော်တီးနေတယ်လို့ speed ကိုတီးရတာပေါ့နော်အဲ့ပေါ့ပြီးရင်ဒီအဲ့ဒါပြန်ဝင်ပြီးတော့တချင်းတွေဆိုတယ်ပေါ့နော်ဆိုပြီးတော့နောက်ဆုံးဒီနေလေးကဘာ
လေးကောက်တီးတယ်ပေါ့နော်လေးကောက်တီးပြီးတော့နောက်ဆုံးဒီ ending လေးနဲ့ဒီ ending ဆိုတာအရှိမလာတဲ့တင်းတီးအဲ့ဒီ music လေးနဲ့ပဲတိတ်နေတာပေါ့နော်အဲ့တော့ကျွန်တော်နည်းနည်းလေးပဲညှိမယ်နော်နည်းနည်းတီmusic လေးပါနော်တာရာရာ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 E